အမကလုပ်ငန်းတွေကိုနိုင်ငံခြားကုမ္ပဏီတွေနဲ့ပူးပေါင်းပြီးလုပ်ကိုင်ခွင့်ပြုလိုက်တဲ့အတွက်အမကလုပ်ငန်းတွေတိုးတက်ဖွံ့ဖြိုးလာလိမ့်မယ်လို့မြန်မာအမကလုပ်ငန်းကပြောဆိုလိုက်ပါတယ်ကိုနေလင်းအောင်ကပြောပို့ထားပါတယ်ခင်ဗျာ မြန်မာအမကလုပ်ငန်းကို1998ခုနှစ်ခရဲကစတင်ခဲ့တာဖြစ်ပြီး 2013ခုနှစ်မှာတော့ပုဂ္ဂလိကအမကလုပ်ငန်းကိုခွင့်ပြုပေးခဲ့နောက်ပိုင်း6နှစ်ကြာ 2019ခုနှစ်နိုဝင်ဘာလတည်းမှာတော့နိုင်ငံခြားအမကကုမ္ပဏီ6ခုကိုခွင့်ပြုပေးခဲ့ပါတယ် ဒီလိုနိုင်ငံခြားကုမ္ပဏီတွေနဲ့ပူးပေါင်းပြီးလုပ်ကိုင်ခွင့်ပြုလိုက်တဲ့အတွက်အာမခံလုပ်ငန်းတွေဟာတိုးတက်လာမဲ့အခြေအနေတွေရောက်ရှိလာတော့မယ်လို့မြန်မာအာမခံလုပ်ငန်းတာဝန်ရှိသူကပြောပါတယ်။ဒီဂျပန်ကုမ္ပဏီတွေကျွန်တော်တို့ယူရီးယားတွေကျွန်တော်တို့အတန်းမှာကုမ္ပဏီတွေ။နောက်ဂျပန်ကတော့ပုံများတာပါပဲ။ဂျပန်နဲ့ပေါင်းပြီးတော့ဆက်ဆက်လုပ်ကြတာပါပဲ။လုပ်တဲ့နေရာမှာခုန
ချင်ရလို့ပေါ့အဲ့လိုလိုပြန်ပြန် drive ပဲချပါတော့အဲ့လိုဒီလိုလောက်ကြတော့တော့တခါမှနောက်ပိုင်းတော့ပြန်ပြိုးလာမှာပါတဲ့မှန်ကလည်းပြန်ပြိုးလာမှာပါအခုလိုမြန်မာနိုင်ငံကိုနိုင်ငံခြားအာမခံကုမ္ပဏီတွေဝင်ရောက်လာတဲ့အတွက်အာမခံထားခြင်းနဲ့စီးပွားရေးလုပ်ငန်းရှင်တွေအနေနဲ့သူတို့စိတ်ကြိုက်အာမခံအမျိုးအစားကိုရွေးချယ်ပြီးထားနိုင်တယ်လို့တခြားတစ်ဖက်မှာလည်းပြည်တွင်းအလုပ်ကံအခွင့်အလမ်းတွေရရှိလာမှာဖြစ်တယ်လို့စီးပွားရေးပညာရှင်တဦးကပြောပါတယ်။အာမခံကြီးတွေကုမ္ပဏီတွေလာတယ်။ဒါတော့တခြား MNC ဆိုတဲ့ Multinational Company ဆိုတာနိုင်ငံခြားကုမ္ပဏီအကြီးကြီးရတယ်။လိုက်ပြီးတော့ဝင်လာတယ်โอ้พี่ดีกุมจันทร์เนี่ยกุมนี่อจีดิโอไล่ไปแล้วอเฟ่เนี่ยแหละคุณลาผู้ရှိပါတယ်ဒါပြင်မြန်မာနိုင်ငံကဒီ insurance culture ရည်ကြီးမှုတွေအာမခံထားတယ်မထားတယ်ရင်းတော့တော့ ठी တာဟိုဘော်ဒါရင်အာမခံလို့လောက်ပဲဒါပဲပဲ ठी တော့ကျေကျေပြည့်ပြည့်နဲ့ဟိုကိုဟိုကပဆန်ကြီးကြီးနိုင်ငံတနိုင်ငံဖြစ်လာပါပေါ့ဗျာလက်ရှိမှာဂျပန်နိုင်ငံနဲ့ထိုင်းနိုင်ငံနိုင်ငံခြားအာမခံကုမ္ပဏီ6ခုကိုလုပ်ကွန်ကွင်ပြုပေးခဲ့တာကြောင့်အာမခံဈေးကွက်မှာအစိုးရမြန်မာအာမခံလုပ်ငန်းနဲ့နိုင်ငံခြားအာမခံကုမ္ပဏီဈေးကွက်အပြိုင်ဆိုင်ရှာဖွေတဲ့အာမခံဈေးကွက်ကြီးအကြီးစားတစ်ခုဖြစ်လာမယ်လို့စီးပွားရေးပညာရှင်တချို့ကခန့်မှန်းပြောဆိုထားပါတယ်။လက်ရှိမှာတော့ပြည်တွင်းပုဂ္ဂလိကအာမခံလုပ်ငန်းတွေကတော့7ခုရှိပါတယ်။ကျွန်တော်နေလင်းအောင်ပါ။